Silo knowledge sharing channel. Don't forget to like, comment, and subscribe. မင်္ဂလာပါ Silo channel ကနေပြန်လည်ကြိုဆိုပါရစေဒီတစ်ခါ sharing လုပ်ပေးသွားမယ့်အကြောင်းအရာတွေကတော့ကျွန်တော်တို့2022ခုနှစ်ထဲမှာ Facebook account အသစ်တစ်ခုဘယ်လိုဖွင့်မလဲဆိုတာလေးကိုကျွန်တော် sharing လုပ်ပေးသွားပါမယ် Facebook account ကကျွန်တော်တို့ဒီတိုင်းဖွင့်လိုက်တာတွေ့တယ်ဗျတစ်ခါလေကြာရင် log ပြန်ကြတာတွေပါတယ်ရှိတယ်ဗျအဲ့အတွက်ဆောင်ရန်ရှောင်ရန်နီးလေးတွေလည်းကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော် Gmail account နဲ့ဖွင့်ပြပေးမှာဖြစ်ပါတယ် Gmail account ဖွင့်နည်းကိုလည်းကျွန်တော်ဒီ channel မှာတင်ထားပြီးဖြစ်ပါတယ်ဒီဗီဒီယိုလေးရဲ့အဆုံးမှာ Gmail account ဖွင့်နည်းလေးကိုလည်းပြန်ပြီးတော့ link ချပေးထားပါမယ်ဟုတ်ကဲ့စလိုက်အောင်ဗျကျွန်တော် software လေးတစ်ခုလိုတယ်ဗျကျွန်တော်ပြပါမယ် PUFFIN ဆိုတဲ့ software လေးပါအဲ့ဒီကောင်လေးကို Play Store ကနေ download ဆွဲလို့ရပါတယ်ကျွန်တော်ဆွဲပြီးသားဖြစ်တဲ့အတွက်ဒီထဲကနေဝင်ပြီးတော့တစ်ချက်လောက်ဖွင့်ပြလိုက်ပါမယ်เนาะအဲ့ကောင်လေးဝင်လိုက်ပါမယ်အတန်လေးနည်းနည်းနားနေတယ်ကိုသိခံပြီးနားတော့ဝင်ပါဗျာ software ထွက်တန်လေးပေါက်နေလို့ Oh my God! Wow! ကျွန်တော်အဲ့ထဲကိုရောက်ပြီဆိုတော့ဒီမှာ Facebook ဆိုတာလေးရှိပါတယ်အဲ့ကောင်လေးကိုတစ်ချက်နှိပ်လိုက်ပါကျွန်တော်တို့က account တစ်ဖွင့်မှာဖြစ်တဲ့အတွက် create new account ဆိုတာနှိပ်ရပါမယ်အဲ့ကောင်လေးကိုတစ်ချက်နှိပ်လိုက်ပါပြီးရင်ကျွန်တော်တို့ဒီမှာနာမည်ပေးရပါမယ်Don't forget to like, comment, and subscribe.ကျွန်တော်နာမည်ပေးပြီးသွားရင် next ကိုဆက်နေပါပြီးရင်ဒီမှာမွေးနေ့ထည့်ရမယ်ဗျမွေးနေ့တွေပါထည့်တဲ့အခါအတက်နိုင်ဆုံးကတော့မွေးနေ့အမှန်ထည့်တာကောင်းပါတယ် Facebook account တစ်ခုဖြစ်တဲ့အခါပြန်ဆယ်လို့အဆင်ပြေအောင်ပါကိုမှတ်မိမဲ့မွေးနေ့ပေါ့ဗျာပြီးရင် next နေပါမယ်သူကဒီနေရာမှာဖုန်းနံပါတ်နဲ့ဖွင့်ရင်လည်းဒီနေရာမှာဖုန်းနံပါတ်ထည့်လို့ရပါတယ်ကျွန်တော်ကGmail လိပ်စာနဲ့ဖွင့်မှာဖြစ်တဲ့အတွက်အောက်က sign up using Gmail address ဆိုတာလေးကိုနှိပ်ပါမယ်ကျွန်တော် Gmail လိပ်စာထည့်ပြီးသွားပြီဆိုရင် next ကိုနှိပ်ပါမယ်ဒီမှာယောက်ျားလေးလားမိန်းကလေးလားရွေးရမှာဖြစ်ပါတယ်ဖွင့်တဲ့လူကမိန်းကလေးဆိုမိန်းကလေးရွေးပါကျွန်တော်ကတော့ယောက်ျားလေးနေရာရွေးလိုက်ပါပြီပြီးရင် next နှိပ်ပါမယ်ကျွန်တော်တို့ဒီမှာ password ကတော့ထားခြင်းတဲ့ password ထားလို့ရပါတယ်
ပြန် sign up ဆိုတာလေးကိုနှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ Facebook account တစ်ခုဖွင့်တာရသွားပြီဖြစ်ပါတယ်ပြန် OK ပေးလိုက်ပါကျွန်တော်တို့ဒီ account ကိုဆက်လုပ်ရရှိတာကျွန်တော်တို့ခုန email နဲ့ဖွင့်ထားတာဖြစ်တဲ့အတွက် email တွေကိုသွားပြီးတော့ကျွန်တော်တို့ Facebook ကပို့တဲ့ကုတ်ယူပြီးတော့ confirm လုပ်ရပါမယ်အတိုင်းမလုပ်ဘူးဆိုရင် Facebook က log ပြန်ကျနိုင်ပါတယ်ဟုတ်ကဲ့ကျွန်တော် email တွေကိုသွားမှာဖြစ်တဲ့အတွက်ကျွန်တော်ထည့်လိုက်တဲ့ email ဟိုတစ်ချက်သွားကြည့်ရမယ်ပို့ထားတယ်ဗျာဟောဒီမှာပို့ဒါ Facebook ကပို့ထားတဲ့ကုတ်၅လုံးဖြစ်ပါတယ်ကုတ်နံပါတ်ဒီမှာဝင်ကြည့်ရပါတယ်80911အဲ့ကောင်ကိုခုနနေရာလေးမှာသွားဖြည့်လိုက်ရအောင်မယ်80911ခဏဆောင်ပြီပါ80911ဟုတ်ကဲ့အဲ့ကောင်လေးကိုဖြည့်ပြီး confirm နှိပ်လိုက်ပါဟုတ်ကဲ့ဒါဆိုကျွန်တော်တို့ Facebook account တစ်ခုရသွားပြီဖြစ်ပါတယ်ပြန် next နေပါ next ပဲဆက်နေပါမယ်ကျွန်တော် add photo နှိပ်ပြီးတော့ကျွန်တော် Facebook မှာသုံးတဲ့ဓာတ်ပုံတွေထည့်လို့ရပါတယ်လောဆယ်မထည့်သေးတဲ့နေလည်းရတယ်ဗျာကျွန်တော်ပြီးတော့ Facebook application နဲ့ဝင်ပြီးတော့မှအဲ့မှာကျွန်တော်တို့ဟိုသုံးမဲ့ဓာတ်ပုံတွေထည့်မယ်ပြီးတော့ကျွန်တော် account ကိုလောမကြောက်အောင် friend တွေတစ်ခါတည်းနဲ့ friend တွေကိုအများကြီး like ပြီးမအပ်သင့်ဘူးဗျဟို group လေးတွေနည်းနည်းပါးပါး like join မယ်page လေးတွေကို like ပြီးတော့ like လုပ်မယ်ပြီးတော့ friend တွေကိုလည်းတနေ့ကို10ရောက်ဝန်းကျင်လောက်ပဲအပ်မယ်အဲ့လိုမျိုးလေးလုပ်ရင်တော့ account အတန်းပြီးလောမကြပါဘူးကျွန်တော် friend တွေအများကြီး like အပ်မယ် group တွေအများကြီး like join မယ်အခုမှ account အသစ်ရှိသေးတယ်အဲ့လိုသွားလုပ်ရင်တော့တစ်ခါလေးကြာရင်လောကြတတ်ပါတယ်ဟုတ်ကဲ့ဒါကျွန်တော်ရသွားတဲ့ account ဟုတ်ကဲ့ဗျအားလုံးပဲအဆင်ပြေကြပါစေခင်ဗျာကျေးဇူးတင်ပါတယ်